ကျမ Melissa Colota ဝယ်ပြီးခင်ဗျားဖို့မေ့နေခဲ့တယ်ရှင်ဆိုတော့ဒီနေ့ကျမရှင်တို့ Melissa Colota နဲ့အရန်ကြမ်းပြမှာဖြစ်ပါတယ်ရှင်တော်တန်တော့မဟုတ်ဘူးနော်အရန်ကြော်ကြမ်းပြမှာဖြစ်ပါတယ်အရန်ကြမ်းပြမလို့ပါဆိုမှကျမမှားပြီးဝင်ပြီးသွားတယ်ရှင်ကျမတော့ကေပြီးကြပါအောင်ဟဲ့အမလေးခုနနေငါလည်းတွေ့ရမယ်နော်ခဏနေဦးသီးလားကျမလေးမှာမဆမနှစ်ကောက်ဖြစ်နေတဲ့ခါကျကျမမနေထိနေရတယ်ရှင်ကျမတို့မနိုင်ဖြစ်နေတာပေါ့နော်ဆလနာမလာခုညမလို့တော်ပါတဲ့ရှင်အမလေးဟဲ့ငါဆိုဒီမှာလည်းဒီ record ပြတဲ့ကောက်စီမှာခဏတော့ကေနေရတယ်ကိုပစက်လေးလာမအမလေးချုံထဲမှာပုံနေတာကျန်တယ်အမဘာလဲညီမချုံထဲလောက်ကျမို့စဉ်းစားနေတာပြောစမ်းအမလေးဟဲ့ပို့ခမိုင်လာနေကြကြပါအောင်ကျမတို့ဘက်ကဘသူက hype ပါလဲဘသူက rule လဲကျမလည်းမသိကျမဆလနာမပဲလာတယ်ဘသူမှမလာတော့ Moscow မှာလောက်ထားနေငါလက်ထားတွေ့ကျမအောင်လေးသူလိုက်ပြတော့ကတ်နေတာမေးပြီးအောင် record ပြတ်တယ်ခုနကတော့ကျမအပေါ်ကနေတက်အုပ်တဲ့ဒီပိုးဟတ်မအောင်ဖိုကင်နဲ့အဲ့၄-၅ ဆက်ကြောင်ပြစ်ထည့်ပေးလိုက်မှာတခါလေအမလေးတဇွန်နဲ့ခုံနေတဲ့ Moscow မှာတွေ့ပြီခုံပြအောင်လေမောင်ဆိုင်မမအောင်ခုံပြအောင်လေခုံတာကြည့်စလို့ဟုတ်တော့ဟဲ့ပြန်ရှင်တာနဲ့ကို तू ကလေမလျှော့တော့စွန်းနဲ့ခုံပြနေတာတော့အမကြီးငါ့ကို snap ပြတ်မိတာကြည့်ရော့ဟဲ့အဲဘယ်လိုပြေးွားလဲပြန်လာခဲ့ဖိုကင်ကနေယူသူရဆက်စီလေးပဲရှိရကြီးစောက်ထွက်ပြေးသွားတဲ့စန်တန်ဒီခါကျမကိုယ်ရှင်တို့ခြုံကိုပြတက်ကြမယ်ရှင်ရော့အဲ့မှာအဲ့ဒီမိတ်ဖွင့်ချလိုက်ပြီ Hello လောင်စီရှင်ကျမကိုကန်စင်နဲ့ထွက်ပြေးချင်တယ်လား something ပဲကျမဝေခွဲမဲ့မြေပဲမလေးဖြစ်သွားခဲ့တယ်ရှင်အော်ပိုးဟမိုင်ပဲတော့ကီဝါတာပဲဟဲ့ဟိုလိမ့်လာမညမတခါမှမတော့ကတ်ကတခဏနေရောညဘက်ကစားဖို့အယုံမမဲလေးရှိသွားမှာမင်းစလဲယူရတော့နော်တတာဟိုမှာကျမရမ်းမော်ကိုရနာမပါလားရှင်ဝဲတော့ပြီးတော့မတူပါမဲ့ကျမတော့ကီမထွက်ကားမင်းယူရှင်တော့ကီဝါပြီရှင်ဟိုမှာအော်ကိုရဲကြောက်ဝင်လို့ဂါမူးနေကောင်မကျမဝင်ပြီးဖိုကင်နဲ့အဲ့ဒီအများကြီးသွင်းမဲ့ရှင်အမလေးချင်းနေမကောင်းလေလားမကျမအဝေးကနေလှမ်းပြီးပြစ်နေရှင်နှမန်ကွာတော့ဘလို့မပြစ်လဲမသိဘူးဒီကောင်မမင်းကကျမကြောက်ဝင်လို့ဂါမူးနေပြီးချတာဟဲ့တော့ကီဝါပြီကိုလောတော့ကျမလို့စဉ်းစားနေတော့ရုပ်ရမိုးချုပ်ကကျမကြောက်လာတော့ထွက်ပြေးထဲတာပိုးဟမှရှိမောက်ရလဲသွားတယ်ရှင်ပြလက်ပြေးကြောက်ဝိုင်းလဲကျိုးသွားပါရှင်ကျမဒီနဲ့ခုံပြတဲ့ကောင်မကျမ record ပြမယ်လို့စဉ်းစားနေ record မပြလိုက်ကြဘူးရှင်ကျမကိုကျမတနာမိတယ် Victory and we be let me jump ကဲအားလုံးပဲ season 40ရောက်လာပြီဆိုတော့ရင်အနာရဆုံးပြောပါဆိုလို့ရှင် Epic 2ရောက်သွားတာပါပဲရှင်ဘာဖြစ်ဒီ season မှာပြန်ပြီးတော့ run ကိုပြန်အပ်ကြမယ်ရှင် season အသစ်စရတဲ့ new hero master ပါရောက်ရှိလာပြီးတော့ interface မှာလည်း new hero master ပေါ်နေပါပြီရှင် season အသစ်တစ်ခါပြောင်းနိုင်သက်ဆိုင်ရာ diamond နဲ့ငထက်ရုံနဲ့ကျန်းစား short စင်းနဲ့ဝယ်လို့ရမယ် Esmeralda special skin diamond 20ဖြစ်ရနဲ့ free ရမယ်ဘောင်းစိုင်းတဲ့ diamond ပမာဏကိုဖြည့်သွင်းပြီးတော့ diamond အများကြီးပေးဝယ်ရမယ်နာမည်ချင်းကတ်ကို diamond 90နဲ့ဝယ်လို့ရမှာဖြစ်ပါတယ်ရှင် Esmeralda skin ရဲ့ animation နဲ့ scale effect ကိုကြည့်ကြရအောင်ရှင်ပုံစံကတော့အရန်တောက်တဲ့ဘက်ကိုသွားပြီးတော့အပြန်အောင်သုံးထားပြီးပါတယ်ရှင်အနီအောင်လေးပါတာပေါ့နော် skin ကိုကြည့်ရတဲ့လောက်ကတော့ diamond 100ပေးပြီးဝယ်ရအရန်တန်ပါတယ်ရှင် scale effect တွေကြည့်ရတဲ့လောက်ကလည်းအရောင်တွေထထရှားရှိရကြအောင်မလို့ special skin ဆိုတဲ့ခေါင်းစဉ်အောက်မှာအရန်တန်ပြီးတော့အရန်ကိုလှပါတယ်ရှင် rain နေရတော့သူ့ရဲ့ scale 3ခုမှာ edit skill ပို့ကြိုက်ပါတယ်ရှင်ပြီးတော့လေ season 3မှာဆိုလို့ရှိရင် rain 3ထားမိတဲ့လောက်ကပေါ့နော် loading screen လို့ပြောရမလားမသိဒီနေရာလေးကပြောင်းလဲသွားပါတယ်ရှင်ပြီးတော့ကမှဖားတိုင်ရှိလို့ရှိရင်လည်း loading screen မှာလည်းကြွားလို့ရပါပြီရှင်ဖားတိုင်မဲတော့မဟုတ်ဘူးနော်ဈေးကြီးရဲ့လျှက်စစ်တိုင်လည်းပြောက်လို့ရပါသေးတယ်ရှင်ဒီနေရာမှာနေ emote လည်းပြောက်လို့ရနေပြီဖြစ်ပါတယ်ပြီးတော့ဂျာမျိုးလေးလည်းမြားနဲ့လှမ်းပစ်တာလေးတွေဒီမှာလည်းလုပ်လို့ရပြီပေါ့နော် infinity တွေကတော့နာမည်အရှိရသွားပါတယ်ရှင်ပြီးတော့ outfit လေးမှာဆိုလို့ရှိရင်လည်း wall color တစ်စိတ်တွေကြာမှုအမှတ်တွေစသဖြင့်ဖော်ပြထားလို့ရပါတယ်ရှင်ပြီးတော့ size လည်းပို့လို့ရပါသေးတယ်ရှင်ပွဲပြီးတော့ victory or တဲ့ဟာတွေကလည်းအကုန်လုံးပြောင်းလဲသွားပြီပေါ့နော်ပြီးတော့ပွဲချခြင်း effect တွေလည်းလုံးဝပြောင်းလဲသွားပါပြီရှင်လုံးဝအသစ်လိုပြန်ဖြစ်သွားပြီပေါ့နော်ပြီးတော့အခြားသော hero voice line တွေပြီးတော့ skin တွေလည်းပြောင်းလဲထားပါသေးတယ်ရှင်ကဲပြောင်းလဲသွားတဲ့ new feature တွေကိုကြိုက်comment မှာရေးပေးကြပါအောင်ရှင်